မင်္ဂလာပါကျွန်တော်စမိုင်ပါကျွန်တော်ဒီနေ့ skin care လေးလုပ်နေတယ်ကျွန်တော်အမြဲ dry hair ဖြစ်လေးရှိတယ် essence ရင်လေးရပါလား serum ရင်လေးရပါလားဆိုတော့အာကျွန်တော်သေးစိတ်လေးလေးရှင်းချင်းနေပေါ့နော် step by step လေးလင်ရင်းနေအားလုံးနဲ့ share ချင်လို့ကျွန်တော်ဒီ blog လေးလို့လိုက်ကြပါခင်ဗျာအဲ့ဒါကျွန်တော်လင်ရင်းနေပြောကြမယ်ပေါ့နော်ဆိုရင်ကျွန်တော်အမြဲပြောလေးရှိတယ်အာ skin care တော့မယ်ဆိုရင်ဒေချာကလင်းစင်းလုပ်ပြီးတော့ကျွန်တော်တို့ double toning လေးလုပ်ဖို့ပေါ့နော်အဲ့တော့ကျွန်တော်တို့အကြည့်ပြားလေးကို skin care ရေးစိတ်ဝင်မှုအများကြီးပို့ပြီးတော့ကောင်းသွားစေပါတယ်။ Okay ဆရာကျွန်တော်တို့အကြည့်ပြားရဲ့အလုံးစုံလိုအပ်သောမရှိဖြစ်တာကျွန်တော်ရဲ့ daily essence literally မရှိဖြစ်အတည့်ရလေးသိကြရဲ့ essence ကိုကျွန်တော်တို့အရင်လိမ့်ပါရဲ့ဆိုတော့ကတပတ်ကနေတပတ်ပေါ့နော်ကျွန်တော်တို့ပြောသလောက်ယူပါကျွန်တော်ကတော့နည်းနည်းမျက်နှာကြည့်တော့နှစ်ပတ်လောက်ယူရအများရဲ့ပြီးတော့ somehow I just love this so yes ကျွန်တော်တို့အရင် essence ကို90ရာခိုင်နှုန်းလောက်မှာကျွန်တော်တို့ essence ကိုအရင်လိမ့်ပြီးလို့ရရပေါ့နော်အထူးဖြင့်ကျွန်တော်တို့ဒီ daily essence ကကြာတော့သူက gel like watery texture လို့ခေါ်တယ်ဆိုတော့ဒီဘက်ကသူကကြည့်လိုက်ရင်အဲ့လိုရေကြီးကြီးနဲ့ gel လေးလိုပဲ but it's a watery texture ဆိုတော့လိမ့်တဲ့အခါမှာမျက်နှာကိုကျွန်တော်တို့ဘာလုပ်ပေးလိုက်တယ်လဲဆိုရင်ဟုတ်တဒါထိုးပေးလိုက်တယ်လို့ပဲဒီအရေးပြားရဲ့အတွင်ပိုင်းနဲ့နောက်ထပ်ထက်လိမ့်နဲ့အရာလေးတွေကိုဆိုတော့အခုကြည့်လိုက်ပြီးရင်ကျွန်တော်တို့တေချာတိတာရဲ့မျက်နှာလေးကလို့ဆိုးပြီးဤသွားပြီးရောကျွန်တော်တို့ဒီ active ingredient นี่စိတ်ဝင်ဖို့ပေါ့သူတွေမှလည်းပါပြီးသားတယ်နောက်ထပ်ထက်လိမ့်တွေကောင်းနေစိတ်ဝင်ဖို့အတွက်ဆိုအရေးပြားကဘာဖြစ်နေဖို့လို့လဲဆိုဆုံးနေဖို့လို့ရဲအဲ့တော့မှသူကဒီအပေါ်မှာလိမ့်လိုက်တဲ့အကောင်လေးတွေကဒီအရေးပြား cells လေးတွေကိုပြောင်းမယ်ဆိုရင်တိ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 ဆိုပြီးတော့ဖြတ်ပြီးတော့အထည်လေးကိုဝင်သွားလို့ရမှာ somehow ပေါ့နော်ဒါကျွန်တော်ပို့ပြီးတော့မျက်လုံးလေးမြင်အောင်ပြောပြရအောင် so yes ကျွန်တော် essence ကိုအရင်ဒီလိုလေးလိမ့်လိုက်ပါတယ်အဲ့ဒီအချိန်မှာမျက်နှာလုံးဝ you love it then အဲ့ဒီအချိန်မှာကျွန်တော်တို့ဒီပေါ်ကနေပြီးတော့ပို့ပြီးတော့ active ဖြစ်တယ်ဒါဆိုရင်ဒါ AT ဆိုလို့ရှိရင်အဲမှာ basic pain recovery ပါမယ် antioxidant ပါမယ်ဒီအသားရုံနေနေပို့ပြီးတော့ဖြူလာအောင်ဝင်လာအောင် recovery ဖြစ်ပြီးအောင်အဲ့လိုသဘောမျိုးတွေ glutathione လို့ခေါ်ကြတာပေါ့နော်အဲ့လိုမျိုးတွေပါတာဖြစ်တဲ့အတွက်ညာကိုကျွန်တော်ကအပေါ်ကလိမ့်ပြလိုက်တဲ့အခါမှာ basically ဆန္ဒပြောသလိုဒီ essence core serum ရဲ့စိတ်ဝင်မှုအားလည်းကောင်းသွားတယ်အလုံးလုံးတဲ့သဘောကလည်းဟိုပို့ပြီးတော့အချိုးကျသွားတယ်ဆောင်းမဆန္ဒတော့လို့ဒီserum ဒီက active ingredient အများကြီးပါတာဖြစ်တဲ့အတွက်ရေပြားနဲ့လည်းပြောမယ်ဆိုလို့ရှိရင် irritation ရရလို့ခေါ်တာပေါ့နော်ကျွန်တော်တို့ဟိုမလို့အဖေနဲ့အဲကြည့်ထားတာမျိုးတွေပါတယ်မဖြစ်တော့ဘူးပေါ့နော် okay ဆိုတော့ကျွန်တော်တို့90ရာခိုင်နှုန်းလောက်မှာ essence ကိုအရင်ဆုံးလိမ့်ပြီးရော serum ကိုအပေါ်ကနေပြီးရောဒီလိုမျိုးလေးလိမ့်ပြီးလို့ရပါတယ်အဲဆိုရင် skin absorption လို့ခေါ်တဲ့ဒီရေပြားရဲ့ကိုစိတ်ဝင်မှုအားလည်းကောင်းသလိုမျက်နှာကလည်းအများကြီး tolerate လုပ်နိုင်တယ်ပြီးတော့ result အရာလည်းကျွန်တော်တို့အများကြီးမကောင်းတာကိုတွေ့ရပါတယ်ခင်ဗျာ okay ဒီတိတိပြီးသွားပြီဆိုရင်ဆန္ဒရောပြောလို့ essence ရေးလိမ့်မယ်ပြီးတော့မှ serum လိမ့်မယ်ဆိုတော့90ရာခိုင်နှုန်းလောက်ပေါ့ဆိုတော့နောက်ထပ် 10% ကိုကျွန်တော်တို့ပြောကြမယ်ဆိုရင်ဥပမာကျွန်တော်ရဲ့ daily peptide 7လို့မျိုးအထက်မှာ peptide 9မျိုးတောင်ပါတယ်ကွာ1မျိုးမဟုတ်9မျိုးပါတယ် then ကျွန်တော်တို့ဒီ multivitamin capsule လေးပါတယ်ဆိုတော့ basically peptide လို့အရာမျိုးဒီအဲပြောမှဆိုရင်တော်တော်များများရေပြားကို irritation ကိုခေါ်တဲ့ဟိုဘယ်လိုပြောရမလဲခေတ်မထစေဘူး skin type တော်များများအဆင်ပြေပြီးတော့အထူးဖြစ်သူကအတွင်းထဲကနေတော့အလုံးလုံးတဲ့အရာမျက်နှာကိုတင်ကြီးစေတယ်အရာ peptide တုံးနေရလို့ဆိုရင်အလုံးပြပြကျွန်တော်လည်းဒီဒီသေးသေးလောက်တိုင်းဆိုတော့အဲ့လို result မျိုးအဲ့လို ingredient ပါလာမျိုးဆိုရင်ကြတော့ basically ကျွန်တော်တို့ဒီ toner ပြီးရနဲ့ serum ကိုအရင်လိမ့်ပါတယ်ထပ်တိုက်လို့ serum မျိုးဆိုလို့ရှိရင်ပြီးတော့မှကျွန်တော်တို့ essence ကိုလိမ့်ပါတယ်ဆိုတော့ပြန်ချုပ်ပြောရရင်ရေဝီရအပြင်တော့ essence ကိုအရင်လိမ့် then ကျွန်တော်တို့ serum ကိုလိမ့်လို့ရတယ် but ကိုတုံးနေတဲ့ product မှာလည်းပြန်ပြီးရောမူတည်သွားတယ်ဆိုတော့ကိုက peptide လို့ product မျိုးတုံးနေရဆိုရင် peptide ကိုအရင်လိမ့်ပြီးရော essence ကိုကျွန်တော်တို့လိမ့်လို့ရတယ်ဆိုတော့ချုပ်ပြောရင်ဘယ်ပေါ်မှာမူတည်လဲဆိုတော့ product knowledge ပေါ်မှာအများကြီးမူတည်ပါတယ်ဆိုတော့Yeah whole story ကိုကျွန်တော်ပြန်ချုပ်လိုက်ရင်အဓိကက serum ဖြစ်တော့လကောင် essence ဖြစ်တော့လကောင်အဓိကကိုသုံးနေတဲ့ product ကို feature လေးနားလည်ပြီးတော့ကိုဘယ်လို result လိုချင်လဲဆိုတာကိုကျွန်တော်တို့မှန်းပြီးတော့လိမ့်လို့ရပါတယ်ခင်ဗျာ။ပါပဲလိမ့်လိမ့်ကျွန်တော်တို့ moisture ပေါ်နေပြီးတော့ feature လေးလိမ့်ပြီးတော့ lock လုပ်ဖို့မျှော်ပါနဲ့ခင်ဗျာ။ Okay ဆိုတော့ဒီ blog လေးက viral မဟုတ်ဘူး serum နဲ့ essence ခွဲတဲ့နေရာမှာအများကြီးကိုညီမယ်လို့ကျွန်တော်မျှော်လင့်ပါတယ်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ။